Hello, hello, mem mengelar baknya. KMC Kunjuda Training Center mah studio barai. Ini jono pemain cawangan lo. Adobe pemain gamai si de. Truly tercu tua atau bila diri ko. Seni pelajar pido mah cepat kena. Jadi, tobi pemegah sama wajib zero go sabi go pun lagi bama. Pun bila ini solusi ini di ni ama, jadi dalih ini go payba. Tapi bila ini solusi ini jono sahaja di kau bama. Sahaja di kau bila ini kau cuma sahaja sahaja mampu di video jono sahaja sahaja pelbagai bama. Sahaja pelbagai bila ini solusi ini kerana jono sahaja sahaja go. Alayalai ni low mass solution, dimasukin WIDE waste solution ni ama, so awang ini ama asal kita beli lagi. PYE solution, jenaruh dimas, maje masukin inside top, outside bottom, ini ama kucing kita ya lagu thapa, dimasukin lulus ama jenaruh 0.5 lagu thale kah, di bawah malas, alu mana, alu 0.5 सी था बामें पिलोची ना चलो बामा लोडो बने ओके सुराओ बे नहीं लाई बाप ताकि ये चलो सायुएस ले ये साइज़ या तो बाबी ले जाए या बाबी सो ये चलो डिसाइड को अपोवो स्वेटिंग जिन्हें अच्छे तरह लेपोंगी लवाबोंगी उजुबी रो अपोवो स्वेटिंग लायो मारे Kutajinnya ni awal, awal bisu mah, so lagi. Nampak tu kan jono disaya tu, ni ni le cajinnya bo. Cajinnya solusi ni, keyboard ni biro, control apaong surali, ni biro, kulut lau ni thalau yaong caj. Biar shojin ni, control ye noke biar shaw. Obi, lewa bo ni ni awu ni ni biar shaw cawan. Tasya, aje biu ni, no, tasya ni a shui panjau, jono lau dapir de. Kerja di dekat mana jono batu lego insaf jom mesurusin. Jadi dimasi deh T, no T pungsan lini tulisih barai. Ada test dua bar, no. Aiy T tulis jono dechen ni lagi. Nih barai jono sa, hime ni ama, macam gema jono fausai insu jom, no fausai ku pa fau ni hime lebo, no ku isi ni fausai ku jom. Imasoin jono lo deh tiny roman faus betam. Lusin saya garu jono nasi lilau kaji me, ma bu selongu, cina saja apa sih, tu selong tu sih jono biu nih ba me, dbd dari bua no, bua, biu nih thapa le, nih biu jono di niama kasa cahai ba, kasa cahai biu itu lusin jono eri ma sayi ba me. Eh, jono di sari ye juga, no? Di sari itu jono kan neyan neyesui jenis solusi, jono dima nyali sih, no? Hari nyali, ada kan jono ruas selat nyala, no? Di nyali ini biro kuji ada sahut cakau lagi, pa? Biar ku bermasui jenis, lekli lepi biro ku thajen neyau sui thalu ya, pa? Tapi lu mian jono ruas di sari itu neneli sahujin nala, perlu biomna jono tawanya bukan lojin nala. Lau mesurusin, terus di niama, rute lele di niyali si barai, ini niyali ku, ni ame, ni biro, jono ru di niyali kan ni biro, lekli mau ke lekli ku pi biro, mac jono ru ka, terjauh ni lau mesurin, di dani thame, tete thau mesurin di dani thame ku, no, lose mac jono ru terjauh ni lau biar pa me, terjauh ni lau lai pa me, pi lau lai pa, tapi jono ru sali terjauh ni ke dua babi, aku ni niyali swajajin, di kau selap yang pi biro, aku Kutaji ni ni alaku sebiji tanu jawab. Aku cina jawab lagi selat dua ya, ti dua ya, ti selat dua ni ya, no. Okey, nampak tu. Di kau cakap line dua lu kau jawab. Di line dua ni di ni ni, no. Arah ni ni biji cina tu sebiji me solusi. Aku tu cina tu di time, no. Lekli pi biji di time sebiji solusi. Ni jauh di
တွန်းတွန်းတွန်းအတွန်းအတွန်းကြီးဖြစ်ပါလေညင်းချောင်းကမဖြောင့်ဘူးမဖြောင့်ဘူးဖြစ်တယ်ပေါ့နော်တွန်းတွန်းကြီးဖြစ်တယ်ပေါ့နော်အဲတော့ဖြောင့်အောင်ဆိုတော့လိုက်ပြီးတော့ချိန်ပြူနေရတတ်ပါနော်ချိန်ပြူနေရတတ်ပါတယ်အဲတော့ကျွန်တော်တို့ကဒီညင်းချောင်းလေးကိုဆွဲမယ်ဆိုလို့ရှိရင်ဒီဘုတ်က8ကိုဖြီးပြီးတော့မှဆွဲရမှာဖြစ်ပါတယ်ဒါဆိုဘလူးဘက်အပေါ်တင်တင်အောက်ချချညင်းချောင်းကဖြောင့်ဖြောင့်လေးနဲ့ရမှာဖြစ်ပါတယ်ဒီရင်ကျွန်တော်တို့ဒီမြင်းချောင်းလေးတွေနေရာချွေးကျင်နေဆိုရင်ဒီ select လေးနဲ့မြင်းချောင်းလေးကိုထောက်လိုက်ပါပြီးရင်ဖြီးပြီးတော့ကိုပမာထားခြင်းနဲ့ကိုထားခြင်းတဲ့နေရာကိုရွှေ့ပါကိုလှည့်ခြင်းနဲ့ဆိုလို့ရှိရင်ခုနနော် rotate လှည့်တဲ့ကောင်လေးနဲ့ဖြီးပြီးတော့သူ့ကိုလှည့်လို့ရပါတယ်နော်ဖြီးပြီးတော့လှည့်လို့ရပါတယ်ပြီးရင် select မှတ်တဲ့ကောင်နဲ့သူ့ကိုပြန် select မှတ်ပြီးတော့နော်အဲ select မှတ်ပြီးတော့ဖြီးပြီးတော့ကိုဘလို့ထားမလဲကိုထားခြင်းနဲ့ပုံစံအတိုင်းလေးထားလို့ရပါတယ်ဟုတ်ပြီနော်အဲနောက်တစ်ခါဒီကောင်ကျတော့ကျွန်တော်တို့က၄တောက်လောက်တာပါ၄တောက်လေးနဲ့ကျွန်တော်တို့ဖြီးပြီးတော့ဒီနေရာမှာဒီလိုလေးဆွဲလိုက်ပါဆွဲပြီးသွားပြီဆိုရင်ဒီ၄တောက်လေးကတော့ရပါပြီကျွန်တော်တို့ကကာလာထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီနေရာမှာဒီကာလာဘောက်နေရာမှာဒီဘက်က၄တောက်နော်အလေရအောင်ပေါ့နော်ဒီဘက်က၄တောက်၄တောက်ကောင်လေးကိုနှိပ်လိုက်ပါနှိပ်ပြီးသွားလို့ရှိရင်အဲ့ဒါဒီဒါ shape ဟိုပြောရရင် shape face ပေါ့နော်သူ Microsoft မှာဆိုရင် shape face ကိုတုံးတာနဲ့အတူတူပါပဲတို့အဲ့ဒီမှာဘာရောက်ထဲမှာလဲကိုထဲချင်တဲ့အရောင်ကိုစနစ်တက်လို့ထည့်လို့ရပါတယ်အဲ့တော့ဒီနေရာမှာအပြာရောင်လေးထဲချင်နေဆိုရင်အပြာရောင်လေးကိုနှိပ်လိုက်ပါဒါဆိုရင်ဒီကောင်အပြာရောင်လေးဖြစ်သွားပါမယ်တကယ်လို့ကျွန်တော်တို့ကဒီကြီးကိုဆွဲထားတဲ့ဒီအထဲတွေကအရောင်ကိုထည့်ပြီးသွားဆိုရင်ဒီဘေးနှကန်းသားရဲ့အရောင်လေးတွေကိုထည့်ချင်တယ်ဆိုလို့ရှိရင်ဒီအပေါ်ကဒါဟောပေါ့အောက်လိုင်းပေါ့နော်အောက်လိုင်းလေးကိုနှိပ်ပါနှိပ်ပြီးသွားရင်ကိုထည့်ချင်တဲ့ဘာရောင်ထည့်ချင်လဲဥမာကျွန်တော်လောဆယ်အနီရောင်ထည့်ပြပါအနီရောင်ကိုထည့်လိုက်ပါဒါဆိုရင်ဒီမှာကြည့်ကြည့်လိုက်ပါဒီအနာသားလေးကအနီရောင်လေးဖြစ်သွားပါတယ်ဟုတ်ပြီနော်ပြီးသွားရင်သူ့ကိုလည်းကျွန်တော်တို့ကနေရာပဲနေရာထားချင်လဲဒီ slab များလေးနဲ့ထောက်ပြီးတော့ကိုထားချင်တဲ့နေရာကိုထားပါဒီရင်တမဆဝိုင်းဒီဆဝိုင်းကကျွန်တော်တို့ဒီတိုင်းဆွဲမဲ့ဆိုလို့ရှိရင်ဒီလိုချွတ်ချွန်ပိန်ပိန်လေးဒီလိုမျိုးဖြစ်ပါတယ်เนาะဒီလိုမျိုးဖြစ်ပါတယ်အဲတော့ကျွန်တော်တို့ကဆဝိုင်းကိုဝိုင်းဝိုင်းလေးလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဖြီးပြီးတော့ဆွဲရမယ့်အနေအထားမျိုးဟိုဖြစ်တတ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဆဝိုင်းဆွဲတော့မယ်ဆိုလို့ရှိရင်เนาะ6ခီးကိုဖြီးပြီးတော့มาဆွဲပါဒါဆိုဘလို့ဆွဲဆွဲဝိုင်းဝိုင်းလေးပဲရမှာဖြစ်ပါတယ်ဒီရင်ဆလတ်မှတ်မယ်ကိုထားခြင်းနဲ့ sorry ပါเนาะအဲဒါညောင်ပြတ်เนาะကိုထားခြင်းနဲ့နေရာကိုရွှေ့ပါဒါတို့ဒါဆောက်ဝိုင်းနောက်တစ်ခါကျွန်တော်တို့ဒီအောက်ကဒီကောင်လေးเนาะဒီကောင်လေးကြတော့သူ့နှိပ်လိုက်မယ်နှိပ်လိုက်မှာကျွန်တော်တို့ကဘာပုံစံဆွဲခြင်းတာလဲတကယ်လို့များကျွန်တော်တို့ကကျဲပုံစံဆွဲခြင်းနဲ့ဆိုရင်ဒီနေရာကို double click နှိပ်လိုက်ပါဒါဆိုဒီလိုဘောက်တွေထွက်လာပါမယ်ကျွန်တော်ကတောက်အလုံးပေါင်း6တောက်ဆွဲခြင်းဒီနေရာမှာ6ပြောင်းပါတောက်ဆိုတာကကျွန်တော်တို့ဒီကားလေးကိုပြောတာပါဒီမှာ1တောက်2တောက်3တောက်4တောက်5တောက်6တောက်ပါเนาะဟုတ်တော့ပါဒါလို့ကိုက9တောက်ထည့်ခြင်းဒီမှာရွှေ့ပါ8တောက်ထည့်ခြင်းမှာကိုဆွဲခြင်းနဲ့တောက်ပုံစံအတိုင်းလေးဒီမှာရရှိမှာဖြစ်ပါတယ်เนาะရရှိမှာဖြစ်ပါတယ်အဲဒီနေရာမှာကျွန်တော်ကျဲပုံလေးဆွဲခြင်းတာဖြစ်တဲ့ကျဲဒီအလုံးပေါင်းဘယ်နှတောက်ရှိရမလဲ5တောက်เนาะဒါဆိုကျွန်တော်တို့5ရအောင်ထားလိုက်ပါတယ်နာဖြစ်သွားပါ။အားဖြင့်ကြားပြီးဆိုရင်အောက်ကဒီမှာရှိတဲ့ဒီကောင်လေးကိုကျွန်တော်တို့ဒီဘက်ကိုနည်းနည်းလေးရှေ့လိုက်ပါမယ်။အခုကျေပုံစံဖြစ်အောင်ကျွန်တော်တို့ယူလိုက်ပါမယ်။ဒါဆိုရင်ဒီတိုင်းဒီဒါကြီးကျွန်တော်ကျေပုံစံလေးရပါပြီ။ရပြီဆိုရင် okay နှိပ်လိုက်ပါ။ပြီးရင်ဒီနေရာမှာကျွန်တော်တို့ဖြီးပြီးတော့လက်ကလေးဖြီးပြီးတော့ဆွဲလိုက်ပါ။ဒါဆိုကျေပုံလေးရပါမယ်။အဲ့တော့အယောင်ထည့်ခြင်းနဲ့ဆိုရင်တော့ခုနကတော့ကျွန်တော်ပြောတဲ့ဒီလေးတောက်လေးကိုနှိပ်ပါ။အယောင်ဒီနေရာမှာထည့်ပါ။အနီအောင်ရွေးပါ။အာဘေးနှကန်းသားကိုအယောင်တက်ပြောင်းပြီးနေဆိုရင်ဒီမှာအဖေးဆိုတာကိုနှိပ်ပါအောက်လိုင်းကိုနှိပ်ပါအောက်လိုင်းကိုနှိပ်ပြီးတော့ကျွန်တော်ဘိုင်အောင်ထည့်ခြင်းလဲကိုထည့်ခြင်းတဲ့အယောင်ကိုဒီနေရာမှာထည့်ပေးပါဒါဆိုရင်ကျဲကိုလည်းကျွန်တော်တို့ဒီတိုင်းလေးထည့်ပြီးသွားပါပြီကိုထားခြင်းတဲ့နေရာကိုရှိလို့ရပါတယ်နော်ဒီမှာတော့ရှိတာတော့မှန်ဘူးလေးဒီမှန်ဘူးလေးရပါလဲဆိုရင်ဒီမှန်ဘူးလေးယူပြီးတော့ကျွန်တော်တို့ဒီမှန်ဘူးလေးနဲ့ဒီမှာကျွန်တော်တို့ထောက်လိုက်ပါဒါဆိုရင်ပြောရလို့ရှိရင်စာရွက်ကိုကျွန်တော်တို့ကအနီးကချက်ပြီးတော့ဆွဲချက်ကြည့်တာပေါ့နော်ပြန်ပြီးတော့ပြန်လျှော့ခြင်းနဲ့ဆိုရင်ဒီမှာအနှုတ်လေးရှိပါတယ်အနှုတ်လေးကိုနှိပ်လိုက်ပါနှိပ်လာပါဒါဆိုပြန်သေးသွားပါပဲ
ဒါဆိုရင်စာရွက်ကိုပြန်ရှင်းချင်းဆိုလဝါပုံလေးယူပြီးရောဒီလိုလေးရှင်းလိုက်ပါဒါဆိုရင်အာဘေးတိုးလေးတွေကဘယ်လိုတုံချလို့ရလဲဆိုတာကိုနားလေသဘောပေါက်မယ်လို့ထင်ပါတယ်အားလုံးလိုက်လို့ကြည့်ပါကျေးဇူးများတင်ပါတယ်ခင်ဗျာ